အားလုံးမင်္ဂလာပါကျွန်တော်ဒီနေ့တရိတ်ဆန်လေးတွေရှိတဲ့နေရာလေးကိုတွားကြည့်มาဖြစ်ပါတယ်ကြောင်လေးတွေဖွေးလေးတွေအဲ့လိုအကောင်ပေါင်းလုံးလေးတွေလည်းရှိရလို့သိရပါတယ်အဲ့ဒါကိုကျွန်တော်တို့အခုကျွန်တော်တို့တကယ်ချင်းနဲ့အခုတို့တွားကြည့်มาဖြစ်ပါတယ်အဲ့ကျွန်တော်တို့အပြန်ထွက်လိုက်တာနဲ့အရန်ပူတာပဲဖြစ်ပါတယ်မြန်မာပြည်ထက်နှစ်ဆပူပါတယ်ဒီခုဆိုကားပေါ်ရောက်ပါပြီတော်နေပါပြီအခုဆိုလို့ရှိရင်ကြိုးကြိုးသားသားနဲ့ကျွန်တော်တို့တွားပြီးတော့ကြည့်มาတော့ပူစီလေးတွေတွားကြည့်มาဖြစ်ပါတယ်ပူစီလေးတွေကိုတွားကြည့်มาဘာဘူးစီလေးညံဘူးစီဟောဒီမရှိမရှိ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 ဝင်လို့ချောက်နေကိုဟုတ်လားဟုတ်လားကင်းလေးဟွာလေးကင်းလေးရှော့ဖို့လားဒီဘာမွေးလဲပေါ့လေးကျန ကိုနဲ့ကတ်နေပါတယ်စိတ်နဲ့ကိုနဲ့ကတ်နေတာ ဟင်ဒီကောင်အင်ခေါ်ပါမှဖြစ်ပါတယ်ကျွန်တော်တို့အာခေါ်ရတယ်ဒီခေါ်ရတယ်ဒီကောင်မင်းတို့ခေါ်ရအောင်မင်းတို့ခေါ်ရပြီဒီကောင်ကတော့ဘယ်လိုလဲ။သူဆိုင်မှာရှင်းနေပြော
我比你好，我比你好，比你好，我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 比你好，
蓝牛的枪哪里？蓝牛的枪哪里不是哟？不说耶，下雨我也就变了，雨不停也变了。